ဘုရားသခင်ယေရှုတော်ချီးမွမ်းပါလေ။ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဝဆင့်ကျင်ခွန်အားယူဖို့ရန်အတွက်ရှင်ယာကုတ်ဩဝါဒစာအခန်းကြီး5အပိုင်းငယ်9ထို့ကြောင့်ညီကိုတို့သခင်ဖျားကြွလာတော်မူသည့်တိုင်အောင်တီးခံလျက်စောင့်နေကြလော့။အကယ်၍လေလုတ်တော်သူသည်အရင်မိုးနောက်မိုးကိုရသည့်တိုင်အောင်အဖိုးထိုက်သောမြေအသီးကိုတီးခံလျက်စောင့်နေ၍မျောလင်းတတ်၏။ကျွန်တော်ဒီနှုတ်ကပတ်တော်မှာအပါကိုဖော်ပြလဲဆိုရင်သခင်ဖျားကြွလာတဲ့အတိုင်အောင်နဲ့တီးခံပြီးတော့စောင့်နေပါလေလုတ်တဲ့သူဟာတဲ့အရင်မိုးနောက်မိုးကိုရသည့်တိုင်အောင်နဲ့အဖိုးထိုက်သောမြေအသီးနှံကိုတဲ့တီးခံပြီးတော့စောင့်နေတယ်လေလုတ်တဲ့သူကမိုးမယွာမချင်းသူကတီးခံပြီးတော့စောင့်ဆိုင်တယ်အရင်မိုးနောက်မိုးကိုရပြီးတော့လေလုတ်ပြီးတော့အသီးနှံရဖို့ရန်အတွက်လဲသူကတီးခံပြီးတော့မျောလင်းဆောင်တိုင်းတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒီလိုပါပဲတဲ့။သခင်ဖျားကြွလာသည့်တိုင်အောင်တီးခံလျက်ဆောင်နေပါလို့တမန်ကျမ်းစာကတုံ့တင်ပါတယ်။သခင်ရှုပြန်ကြွလာတဲ့အချိန်ထိကိုကျွန်တော်ကမျောလင်းလျက်ဆောင်နေဖို့ဖြစ်တယ်။ဘလို့ဆောင်နေရမလဲဆိုရင်တော့တီးခံခြင်းစိတ်နဲ့ဆောင်နေဖို့ဖြစ်ပါတယ်။ဒီနောက်ကပတ်တော်ကိုကြည့်ခြင်းအပြင်သခင်ဖျားပြန်ကြွလာကန်နီးလေလေကျွန်တော်ဒုက္ခပြဿနာတွေတီးမခံနိုင်လောက်အောင်အခက်အခဲတွေနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။အခုလိုအချိန်မျိုးမှာကျွန်တော်တီးမခံနိုင်အောင်ခက်ခဲမှုတွေကြက်တဲမှုတွေဒုက္ခတွေရင်ဆိုင်ရပါတယ်။စိတ်ပိုင်းဆိုင်ရာမှာလည်းကျွန်တော်ဝမ်းနည်းမှုတွေကြည်ကွဲမှုတွေနဲ့ရင်ဆိုင်ကြုံတွေ့ရပါတယ်။တို့ရတွင်တမန်ကျမ်းစာကဖော်ပြတယ်။သခင်ဘုရားပြန်ကြွလာသည့်တိုင်အောင်နဲ့ဘယ်လိုစောင့်နေရမလဲဆိုရင်တော့တီးခံလျက်စောင့်နေပါ။ကျွန်တော်တို့ကတီးခံမယ်ဆိုရင်အရာရာမှာအောင်မြင်မှာဖြစ်ပါတယ်။ဆာရမဏတ်ကတော့ကျွန်တော်တို့ကိုတီးမခံနိုင်အောင်စိတ်မရှိအောင်ဖယားသခင်ပေါ်အပြစ်တင်အောင်ယုံကြည်ခြင်းကဲမဲ့သွားအောင်နှောက်ရှက်မှာဖြစ်ပါတယ်ဘဝကြီးကိုခါသီးသွားအောင်ဘဝကြီးကိုဖြစ်တယ်လို့နေသွားအောင်စာတန်ကလှုပ်ဆောင်ပါလိမ့်မယ်တို့ရတွင်သင်ကဖယားသခင်ကိုယုံကြည်ပြီးတော့ဖယားသခင်အကောင်းဆုံးပြင်ဆင်မယ်ဆိုတာကိုမျှော်လင့်ပြီးတော့တီးခံမယ်ဆိုရင်တွေ့ကြုံတဲ့ဒုက္ခဆင်းရဲခြင်းတွေပေါ်မှာဖယားကိုအပြစ်မတင်ဘဲနဲ့သင်ကနေ့ရက်တိုင်းမှာယုံကြည်ခြင်းနဲ့ကြော်ဖြတ်ပြီးတော့ဒုက္ခခက်ခဲတွေလောကဓာတ်တရားတွေကိုတီးခံခြင်းနဲ့ကြော်ဖြတ်မယ်ဆိုရင်တော့သင်ကအောင်မြင်မှာဖြစ်ပါတယ်။ဒါကြောင့်မို့သင်ကြုံတွေ့ရင်ဆိုင်နေရတဲ့အခက်အခဲတွေအတွက်စိတ်ပြတ်ဝမ်းနေခြင်းမရှိဘဲနဲ့ညီးတွားခြင်းပူဆွေးခြင်းဘဝကြီးကိုခါသီးသွားခြင်းမရှိဘဲနဲ့တီးခံလျက်သင်ကကြော်ဖြတ်လိုက်ပါ။အဆုံးသတ်မှာဘုရားသခင်ကကောင်းကြီးမင်္ဂလာပြင်ဆင်ထားပါတယ်။ယောမောရောစာခန်းကြီး7အပိုင်ငယ်7မှာဘလို့ဖော်ပြလဲဆိုရင်မျော်လင့်လျက်ဝမ်းမြောက်ကြလော။ဆင်းရဲဒုက္ခရောက်သောအခါတီးခံကြလော။ဆုတောင်းပတ္ထနာပြုခြင်းအမှုကိုအမြဲပြုကြလောလို့ဖော်ပြပါတယ်။ဘုရားသခင်အကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ကိုသင်ကမျှော်လင့်ပြီးတော့ဝမ်းမြောက်လိုက်ပါ။ဘုရားသခင်ကတခါတရံမှာမဖြစ်သေးတဲ့အရာကိုအခုဖြစ်နေတကယ်တော့ဖော်ပြပါတယ်။ဘုရားသခင်ကအကောင်းဆုံးပြင်ဆင်ထားတယ်။ဒါကြောင့်မို့သင်ကအခုတည်းကအဲ့ဒီဘုရားပြင်ဆင်ထားတဲ့အရာတွေကိုမျှော်လင့်ပြီးတော့ဝမ်းမြောက်တဖို့တမန်ကျမ်းစာကသုံးသင်ပါတယ်။ဒုက္ခရောက်တဲ့ကာလမှာတိခံမှာအခုလိုဒုက္ခရောက်တဲ့အချိန်ကာလမှာသင်စိတ်ပြတ်မတော်ပါနဲ့ဘဝကြီးကိုဖြစ်တယ်လို့မနေလိုက်ပါနဲ့ဘဝကြီးကိုခါသီးပြီးတော့အသက်မရှင်လိုက်ပါနဲ့စိတ်တက်မကြပါနဲ့တီးခံပြီးတော့ဒီအရာကိုရင်ဆိုင်ကြော်ဖြတ်လိုက်ပါဆုတောင်းပတ္ထနာပြုခြင်းအမှုကိုလည်းအမြဲပြုပါလို့တမန်ကျမ်းစာကတွင်တင်ပါတယ်ဖခင်သခင်စီမှာဆုတောင်းပြီးတော့ခွန်အားကိုတောင်းခံပြီးတော့ဒီဒုက္ခဆင်းရဲခြင်းတွေကိုတီးခံပြီးတော့သင်ကကြော်ဖြတ်လိုက်ပါအဆုံးသတ်မှာဖခင်သခင်ကကောင်းကြီးမင်္ဂလာကိုပြင်ဆင်ထားတဲ့ဖခင်ဖြစ်ပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာအာဗြဟံကတဲ့ဘုရားသခင်ဂတိတော်ကိုဘုရားသခင်သူ့ကိုသားသမီးပေးမယ်သူ့ကိုကောင်းကြီးပေးမယ်သူ့ကိုအမြဲတိုးပွားစေမယ်လို့ဘုရားသခင်ပြောထားတဲ့ဂတိတော်ကိုသူကတီးခံပြီးတော့စောင့်ဆိုင်တယ်ဘုရားသခင်ပြင်ဆင်မဲ့အချိန်ကာလကိုယုံကြည်ခြင်းနဲ့တီးခံပြီးတော့စောင့်ဆိုင်တဲ့အခါမှာအဲ့ဒီဂတိတော်ရဲ့အကျိုးကိုခံစားရတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်ဟေဘရဲဩဝါဒစာခန်းကြီး6အပိုင်ငယ်15မှာထိုသို့နှင့်အညီအာဗြဟံသည်တီးခံလျက်စောင့်နေပြီးမှဂတိတော်ကိုဝင်စားလေ၏လို့ဖော်ပြပါတယ်။အာဗြဟံကဘုရားသခင်သူ့ကိုကောင်းကြီးပေးမယ်။သူ့ရဲ့အသက်တာကိုတိုးပွားစေမယ်။သူ့ရဲ့အမျိုးနွယ်ကိုကောင်းငင်ကျေကဲ့သို့တမုတ်တရားသဲလုံးကဲ့သို့များပြားစေမယ်လို့ဘုရားသခင်ကပြောဆိုပါတယ်။တို့ရတွင်အာဗြဟံကအဲ့ဒီချိန်မှာသားသမီးတစ်ယောက်မှမရှိသေးပါဘူး။ဘုရားသခင်ကမဖြစ်သေးတဲ့အရာကိုအခုဖြစ်နေတကယ်သို့ဖော်ပြပါတယ်။မင်းကောင်းငင်ကိုကြည့်လိုက်ပါရေတွက်နိုင်လားမရေတွက်နိုင်တော့အောင်မင်းအမျိုးနယ်ကိုများပြားစေမယ်
တမုတ်တရားတဲလုံးတွေကိုရေတွက်နိုင်လားမရေတွက်နိုင်အောင်မင်းကကောင်းကြီးပေးမယ်ဒါပေမဲ့ဒီအချိန်မှာ तू နေစရာနေရာတော့မရှိပါဘူးဟိုပြောင်းလိုက်ဒီပြောင်းလိုက် तू ကနေနေရတာဖြစ်ပါတယ်ဒီအချိန်မှာသားသမီးတယောက်မှမရှိသေးပါဘူးဒါကိုလူမျိုးကြီးဖြစ်စေမယ်မင်းရဲ့အမျိုးနွယ်ကိုကောင်းကြီးပေးမယ်လို့ဖခင်ပြောနေခြင်းကတဘာဝမကြပါဘူးလူအနေနဲ့ဆိုရင်တော့ဒါကြီးကဘလို့လဲဖခင်သခင်ကမဖြစ်သေးတဲ့အရာကိုဖြစ်နေတကယ်လို့ပြောဆိုတဲ့ဖခင်ဖြစ်ပါတယ်သင်ကယုံကြည်ဖို့ပဲဖြစ်တယ်။အာဗြံကဘုရားသခင်ပြောတဲ့အရာတွေကဖြစ်မလာသေးပါဘူး။ဒါပေမဲ့ तू ကသီးခံနေ။အခုလက်ရှိအခြေအနေတွေကိုသီးခံပြီးတော့ဘုရားရဲ့ဂတိတော်ကိုစောင့်ဆိုင်တဲ့ခါမှာတဲ့အဲ့ဒီဂတိတော်ရဲ့အကျိုးကိုခံစားရပြီးတော့ဂတိတော်ကိုဝင်စားရတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းအာဗြံကဲ့သို့ဘုရားသခင်ဂတိတော်ကိုသီးခံလျက်စောင့်ဆိုင်ပြီးတော့လက်ရှိအခြေအနေမှာဘလောက်ပဲဒုက္ခဆင်းရဲခြင်းတွေရှိပါစေလက်ရှိအခြေအနေမှာဘလောက်ပဲနာကျင်စရာတွေရှိပါစေသီးခံလျက်ကြော်ဖြတ်လိုက်ပါဘုရားသခင်ပြင်ဆင်ထားတဲ့အရာတွေကိုမျှော်လင့်ပြီးတော့ဝမ်းမြောက်လိုက်ပါဆုတောင်းပတနာပြုပြီးတော့ဘုရားသခင်ဆံမှာခွန်အားတောင်းခံပြီးတော့သီးခံခြင်းအပြင်သခင်ဘုရားကြွလာတဲ့အတိုင်းအောင်သီးခံလျက်စောင့်နေခြင်းအပြင်ဘုရားသခင်ကောင်းကြီးမင်္ဂလာနဲ့နေ့ရက်စဉ်တိုင်းကိုအသက်ရှင်နိုင်မယ့်အကြောင်းဝင်ကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ